Hallelujah. Hallelujah. Tomorrow, go for a piano candy. Tawara come at a piano. Amen. Tawara gala divima. And then not go on a piece of you. Come your dog of piano candy. Think it a chinny, not that you got gouchima gome. See why a chinny got gouchima gome. When we got gouchima gome. Me that's what chinny got gouchima gome. Go ahead, come this aside, chinny got gouchima gome. Time up young man, come to the piano candy. Hallelujah. Hallelujah. Tomorrow is second, that's a gouchin gome, Magouchin Magamu. Dodo, to not go with a piakin and then come in a piakin. Hallelujah. To not go, the cardle a teacher's an etching nation, the cardle Lumusa Sayama sent a directing nation. We went a bank, Bama Dina is zero at the etching nation. I met to not only a chain, a chain carboma, moody. ကောင်းချီးပေးနေတဲ့ဘုရားသခင်ကိုပိုင်ဆိုင်ခြင်းမဟုတ်ဘဲနဲ့အချင်းနဲ့အချင်းကမမူတည်ဘဲနဲ့ထာဝရကောင်းတဲ့ဘုရားသခင်ကိုကျွန်တော်တို့ပိုင်ဆိုင်နေတာဖြစ်တယ်။ဟာလေလုယာ။အဲ့ဒီကောင်းတဲ့ဘုရားသခင်ဒီနေ့ရောက်ရှိလာတဲ့ယုံကြည်သူတမိတယောက်စီမှာအောက်ဘက်သောကောင်းချီးတွေကများအောက်ဘက်ကချပေးပါစေ။နောက်ကဘယ်လိုလဲဖတ်ချင်ပါတယ်။နာဟုံအနာဂတိကျမ်း။နာဟုံအနာဂတိကျမ်းခန်းကြီး 1:9 ထာဝရဘုရားသည်ကောင်းတော်မူ၏အမှုလျှောက်သောအခါရဲတိုက်ဖြစ်တော်မူ၏ခေါ်လုံသောသူတို့ကိုတိမှတ်တော်မူ၏ဟာလေလုယာနောက်တစ်ခေါက်ပြန်ဖတ်ချင်ပါတယ်ထာဝရဘုရားသည်ကောင်းတော်မူ၏အမှုလျှောက်သောအခါရဲတိုက်ဖြစ်တော်မူ၏ခေါ်လုံသောသူတို့ကိုတိမှတ်တော်မူ၏ဟာလေလုယာဒီနောက်ဘက်တော့အားဖြင့်ရောက်စံကိုဘုရားရှင်ကောင်းကြီးခြာပေးပါစေဒီနေ့နောက်ဘက်တော့ကပြောချပါတယ် ထာဝရဘုရားသည်ကောင်းတယ်ကောင်းတယ်ကျွန်တော်တို့အနန္တတကောနဲ့ပြည့်စုံတော်မူသောဘုရားသခင်သည်ကောင်းမြတ်တော်မူသောဘုရားသခင်ဖြစ်တယ်။ဘာကြောင့်လဲဆိုတော့မကောင်းတာတွေရှိလို့ဖြစ်တယ်။ဟာလေလုယာ။အာမင်။ဒီကနေ့လောကမှာဖျားမြောက်များစွာရှိတယ်။ဖျားမြောက်များစွာကကောင်းတာလုပ်ရင်ကောင်းတာရမယ်။ကုသိုလ်လုပ်ရင်ကုသိုလ်ပြန်ရရမယ်။မကောင်းတာလုပ်ရင်မကောင်းတဲ့ငရဲသွားရမယ်ဆိုတဲ့ဟာရှိပါတယ်။ တော်တော်ဒီနေ့ကျွန်တော်တို့ကိုယ်ပိုင်တော်မူသောဘုရားသခင်သည်ကျွန်တော်တို့ကောင်းတာလုပ်နိုင်တာမကောင်းတာလုပ်နိုင်တာပေါ်မှာမူတည်တော်မူသောဘုရားခင်ဘုံနဲ့ဖြစ်တဲ့အတိုင်းရှိတဲ့အခြေအနေကိုလက်ခံတော်မူသောဘုရားခင်ဖြစ်တယ်ဟာလေလုယာကြောင့်ထာဝရဘုရားသည်ကောင်းတယ်ပရိသတ်လောဒီချိန်မှာလည်းဘုရားရဲ့လူမျိုးတော်တွေဖြစ်တဲ့ဣသရေလလူမျိုးတွေယူဒလူမျိုးတွေဟာဘုရားကိုပုံကန်တဲ့အခြေအနေဖြစ်တယ
Acknowledgement letter, so my Yashi. But you know, I shall be all. Shall be, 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 shall
ကျမရဲ့ဟိုမိသားစုတို့စုကိုကျမအဲ့ဒီစာနဲ့ခေါ်တယ်ကျမစာလေးမရှောင်နိုင်ဘူးတလားလည်းမရောက်ဘူးတလားခွဲလည်းမရောက်ဘူးတော်တော်စိတ်ပူတာနော်တော်တော်စိတ်ပူတာဟာစာပဲလမ်းမှာပြတ်သွားတာလားဘယ်လိုဖြစ်မလဲဘာလို့လဲဆိုတော့အဲ့ဒီစာလေးရမယ်ဆိုလို့ရှိရင်ကျမတို့ရဲ့ဘဝတစ်ခုလုံးကိုပြောင်းလဲစေနိုင်တယ်လေ အဲ့ဒီဆာလေးရမယ်အတိမတ်ပြုချင်းခံရမယ်။အော်နိုင်ရဆုံးရကလက်ခံပြီဆိုရင်အဲ့ဒီဟိုဘက်ကမိသားစုကြီးကိုရှောက်ပြီးမှသူတို့ဘဝကောင်းစားသွားနေတယ်ဆိုတော့ကျမတို့တိတာကိုဆိုတော့အဲ့ဒီ ချမတို့ကိုဖျားသခင်ကလေသူ့ထံမှာဒုက္ခပြဿနာနဲ့လာပြီးခေါ်လုံတဲ့သူတွေကိုသူကအတိအမှတ်ပြုတယ်ဟာလေလုယအာမင်အာလေလုယအဲ့ဒီပြဿနာကတော့ငါမဖြေရှင်းနိုင်ဘူးထင်တယ်ဆိုတော့ပြန်ထုတ်လိုက်တဲ့ဘုရားမဟုတ်ဘူးအာမင်အာမင်ဒီပြဿနာကတော့ကြီးလို့နေဟိုဘက်စီဟိုဘက်အဖွဲ့စီကိုသွားကြည့်ကြည့်ပါဆိုတော့ပြောတယ်ဘုရားမဟုတ်ဘူးပရိသတ်လို့အာမင်ဒီနေ့ခေါ်လုံတော့သူတို့ကိုအမြဲ
ဖျားသခင်ဘလို့လဲကျွန်တော်ကဖြောင့်မတ်တန့်ရှင်းပြီးမှဖျား
Hallelujah. Amen. Pay out the king of joy, can't be trapped by no more.
ဒီကနေ့ဒါဝိတ်ကလေယောနသန်နဲ့သူတို့နှစ်ယောက်သားမှာသစ္စာဂတိ
Yeah.
อ๋อองค์เนี่ยฉ่ําตู้ที่อถันโตยောက်ตัวขาเป็ดไว้เนี่ยชิโกนี่ดาวิดก็เลยเมธีบอชะหูขอเนี่ยกูรอจုံชื่อบาดีหูชอบเลยดาวิดก็เลยไม่ซ้อใหญ่เนี่ยตีอภยอนาธานตัวงาดีตินน่ะเซ็ดเซ็ดเจซูปุญีฮาเลลูยาอาเมนฮาเลลูยาอาเมนทีนี้เมษวยเนี่ยจม้าดี พระยาทခင်พันธ์ซินท่าได้ลูกตาญาติแต่ตัวเจ้าทีนี้จม้าเรดีพระยาทခင်เนี่ยตะบะตัวอ่ะตะบะนี่ตาตาเยชูเนี่ยลูกตาอารมณ์ก็แก้ติมั้ยอาศีสินเนี่ยมาไอ้อาศีสินนี่เมษุเนี่ยจม้าผิดแต่ตัวเจ้าพระยาเยชูปลุกชีนี่เมษุเนี่ยจม้ามาอาศีสินนี่ผิดแต่อาเมนกระเจ็บเป็นเยชูโกจรุเรอัตถกิเกณฑ์ไปရှင်เนี่ยชုံจีลักษณะนี้ญาติโบดาဖြစ်ပါတယ်ฮาเลลูยาဆက်ဆက်ကြီးကြီးแก้ติมั้ย แกเตมีมาปีเอพะยามอดิมาสัตติมาละเตอะพงสอลุปายตะญะดอญีกงฮาเปลี่ยนไปดิฮาเลลูยาอาเมนฮาเลลูยาอาเมนดิเนจมาเรดิพะยาทะเคียอานะเนเอวะโกเอเดอุเยเนมาพันซินะคามาเปซองลုံลောက်เดตะตาออชันเนตะตาซอยใหญ่จ้องจ้องมุชีเยตะตาอะจาคะเต็งปีเปซองเนอะตะตายาชิปีดาตูญะผิดตอญะเน อัตติตยาจองอะไรชาดิซ้องๆๆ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 ๆ
ကျွန်တော်ရဲ့ဘဝတက်တာအထဲမှာကြောက်စရာကောင်းတဲ့ဘဝကိုဖြတ်တန်းနေရတာ။တေမီအရှိန်လွန်မှုသောစိတ်ထဲမှာရှောက်နေရတဲ့အချိန်ကကြောက်စရာမဟုတ်ပါဘူး။အဘဲကြောင့်ဆိုတော့အချောင်းမူကကိုရောဒီအကျွန်ုပ်ရဲ့အတူရှိတော်မူသည့်ဖြစ်၍လန်ဒန်တော်နဲ့တောင်ဝင်းတော်ဒီအကျွန်ုပ်ကိုချမ်းသာစေပါ၏။အကျွန်ုပ်ရှန်သူလို့ရှိမှအကျွန်ုပ်ကိုစပွဲကိုခင်းတော်မူ၏။အကျွန်ုပ်ဤကောင်းကို
ဒီနေ့ကျွန်တော်ရှာထူးကိုတည်ကြရအောင်ကျမတို့ရဲ့ဒီ ကောင်းကင်နိုင်ငံသားရဲ့စစ်တီဇန်ရှစ်များဖြစ်ပါတယ်ဟာလေလုယာအော်စတြေးလျနိုင်ငံမှာစစ်တီဇန်ရှစ်ဖြစ်တာအယောင်းဝန်တာဒီနေ့ကောင်းကင်နိုင်ငံရဲ့စစ်တီဇန်ရှစ်ဘယ်သူမှနှုတ်ယူလို့မရတဲ့အရာဖြစ်တယ်ဖရိတ်စတော်အာမင်ကျွန်တော်ဒီကနေ့ကျွန်တော်ရဲ့အရာထူးကိုသိရမေဖြစ်ပေါ်ချက်ကိုဒါဝိတ်ကရှောလူပိုင်စံများနေကိုပြန်ပေးတကယ်လို့မိတ်ဆွေနဲ့ကျမလည်း ဖရားရဲ့သားသမီးဖရားပေးပြီးသားအညာဖရားရဲ့ဘုန်းတော်ရဲ့အညာကိုကျွန်တော်ထံမှာရရှိရတာဖြစ်တယ်ဟာလေလုယာပြီးတဲ့အခါမှာမေဖြစ်ပေါ်ချက်ကိုသူ့ရဲ့နန်းတော်စပွဲမှာအတူတူစားခွင့်ပေးတဲ့ကဲဆိုမိတ်ဆွေနဲ့ကျမတို့ဖရားသခင်ရှိမှာယေဝန်စွာနဲ့အတူတူစားရတဲ့ခွင့်သူ့ရဲ့မျက်မှောက်တော်နဲ့တွေ့ရတယ်ဖရားရှင်ဒီမိတ်ဆက်ပြေးပြေးသားဖြစ်တယ်အာမင်အာမင်အာမင်ကျွန်တော်စဉ်းစားတယ်
Hallelujah.
Amen. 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 อัญโญถ่าได้พระองค์หาเลลูยาอาเมนทาวระกองเนี่ยอยู่โคลงดอตุรุโกอเมนอติมาอยู่เลยอาเมนไอ้นี่นาวกันจิเตเนี่ยคนเนี่ยก็พัดมาจั่วส่งได้ใช่มั้ยทาวระพระที่กองดอมุยอมุชอบดอขาเชได้ใช่มั้ยอมุชอบได้คามาเนี่ยไม่ถั่วไปดอบาเนี่ยแต่ขาเจตนาจုံได้คามาเนี่ยใส่ตะจาอาเนี่ยดิมาอะไรก็ไม่มีบาเนี่ยพญาทํามาลาไปโคลง ပါကြောင့်လဲဆိုတော့ခေလုံးတော်သူတို့ကိုတိမတ်တော်မူတယ်ဟာလေလုယာအော်ရှွေးရအစိုးရကအက်ကနောလေ့ဂျ်မန့်လက်ထားလေးရလာတယ်ဒီလောက်တော့ဝမ်းသာနေတယ်ဒီနေ့ဖခင်ရဲ့အတိမတ်ပြုတဲ့လက်ထံကပုံပြီးဝမ်းရောက်စကောင်းပါလေမိတ်ဆွေဟာလေလုယာဟာလေလုယာအာမင်ဒီနေ့ဖခင်ရဲ့အတိမတ်ပြုခြင်းကအော်ရှွေးရနိုင်ငံရဲ့အော်ဒီလိုစာရောက်လာပါတယ်ဆိုတဲ့အတိမတ်ပြုလိုက်တဲ့ဟာကရောက်မယ်မရောက်ဘူး
ကျွန်တော်ရဲ့ဘုရင်ကျွန်တော်ရဲ့သခင်ဖြစ်တယ်။
Amen.